เมื่อพ่อแม่มีเงินมาแค่เซ็นสัญญาไปกูเลยนอกบัตรมาไม่เข้าเลยด้วยอะไรวันตาเลยเดี๋ยวเสียเอ๋วันตาเลยนะตอนนี้ไม่แม่ก็เซ็นสัญญาไปเอาเรื่องนี้ไปพิจารณาเจ้าวันนั้นข้ามบุรีเซ็นสัญญาทำไปว่าไปเสียนี่เลยว่าเราวันตาเลยอย่างนี้นะเราฟังเราว่าเราไหมโอเคป่ะเสียเอ๋แต่ชาวจุฬาจ้าเราเข้าเกี่ยวกับเสียเข้าเกี่ยวกับเสียวันตาเลยเสียเจ้าก้าวหน้าจุฬาบ้างไหมเสียเนี่ยเกี่ยงยี่จุฬาเนี่ยเสียเจ้าอย่างนั้นเรา
ကျွန်တော်ဒီ project ကိုအကုန်လုံးဖေရှားဆက်ဆဲပြီးပါပြီ ကျွန်တော် ဘက်က ခွင့်ပြုပေး ကို လုံးဝ ဖြစ်နေတယ် အဲ့လိုတော့ မလုပ်ပါနဲ့ ဗျာ ဒါဟာ လွန်ခဲ့တဲ့ 6 နှစ်တောက် ကလေးရ ကျွန်တော် တည်ရုံ ခွင့်ပြုချက်နဲ့ စောက်ထားတာပါ အဲ့တော့ တတ်မှတ်ထားတဲ့ ဥပဒေတွေရော အခု နောက် တိုးတဲ့ စီမံစည်းကမ်းတွေရော အကုန်လုံး လိုက်နိုင်ပြီ ကျွန်တော် စောက်ထားတာပါ ပြီးတော့ ကျွန်တော် ဘက်က လည်း investment တော်တော် များတာပါလေ အဲ့တော့ ဖြစ်နိုင်လို့ရှိရင် ဘာကြောင့် ခွင့်မပြုတာလဲ ဆိုတာ ကျွန်တော် ပြောပြပေးပါ Don't show no job. I ain't got no shit in there. Don't be the puppet, yeah.
ဆိုင်တဲ့မြောင်ပြင်ဆင်နေအောင်မှာအာနာရှင်များချက်တော်မေကစင်ကျင်ပေးတာသူကခုပညာတာတွေ့ရင်မလိုတာလည်းမဖြစ်ပါငါတို့ရဲ့စီလုံးခြင်းနဲ့ညဉ့်ညံသူပြောပြောရိုက်ပြီးရောင်းနေဘုန်းတော်ကိုတုံးချဖို့တင်တော့မင်းအိတ်ပျော်နေလားအဘဘောမှာစစ်ခွေးလို့လှောက်ဆော်ပြီးမင်းတို့တိတ်ပျော်နေလားဒါနိုင်ငံတို့ပြုတ်ခွဲမှုကိုဖိတ်ခေါ်နေတာမကောင်းဘူးမလို့ ငယ်ငယ်သမားရောင်ရောင်ပါရောင်ရောင်နဲ့တိုင်းပြည်အတွက်တကယ်မကာကွယ်ပဲတကယ်လက်တွေ့ဦးဆောင်ရတာနဲ့ဝေးမတိုက်ခိုက်ရတာဘယ်ရလွယ်မတို့ဦးညွတ်တဲ့လန်ကချင်းသစ်ကိုတော့မဟုတ်ဘူးအကုန်ပယ်တယ်အားလုံးရဲ့ဦးကောင်းတက်ကအလန်ကဝါဖိန်းနေတယ်မှာကျဲတယ်အတ္တဆွဲတဲ့မူဝါဒတွေခီးဆုံးသိမ့်ပြီးပြင်သာငါကတော့မကောင်းဘူးသူကဆွဲတော့ပြီးမုန်းချင်းပြီးတွင်များကြောင့်နဲ့ကြောင့်မြင့
Being stepped on and accept our offer. No, I refuse. My country is my life. Think carefully. There is no one to protect you. Refusing to accept our offer would affect your personal safety. Had I given in to threats, I would not be standing in front of you today. Thank you.
pepe wala asauta baze.